ဒီလိုကိတာနဲ့စာရင်မင်းတို့ကြီးစာနဲ့ပြိတ္တပြင်းသွားလိမ့်မယ်အဲ့တော့ပြိတ္တပါတိတဲ့ကစားနည်းလေးတစ်ခုနဲ့မင်းတို့ကစားလို့ရအောင်တင်းတော့ဖန်တီးပေးမယ်အပြင်းကြီးကစားနည်းကတော့တူတူလေးရဲ့မေတို့မတို့ဟောဒီမန်းနဲ့တည်းရှိတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်များကိုကလေးရအစာအကုန်လုံးတိတဲ့ကြပြားလေးကြပြားလေးကျွန်တော်ဒီပြပဲလားဟဲ့ကဗျာမင်းတွေမမတို့ကြီးလားမင်းတွေမမတို့ကြီးလားဘာဘာရတဲ့နောက်ကထားမင်းတွေသာကလာရတော့မင်းတွေသာကလာရတော့ချောင်းငယ်ရင်နေစီပါမယ်ချောင်းငယ်ရင်နေစီပါမယ်ချောင်းငယ်ရင်ဒီမကမင်းငယ်ရင်နေစီပါမယ်မင်းငယ်ရင်နေစီပါမယ်ကျေးဇူးညကြဘူးလေမလားရဘူးလားပေါ့စော့ကျင်သိတောင်းပါအောင်သွားဟာယောမင်းတို့ရွယ်ကြီးနဲ့ပြတ်ပါမလားဟာငါတို့ရွယ်ကြီးနဲ့လေဘယ်ရွယ်ဖြစ်ဖြစ်စော့ရပါလေဟာကစားနည်းပဲနည်းလေတကယ်ရေပေါ့တယောက်ပြီးမှစိတ်တော့ဘလို့လို့စော့ပါတယောက်ပြီးမှဆိုအသက်40ကျော်တယ်ဖိုးကြီးဖွားကြီးတယ်တော့မင်းဦးလေးတော်လေးတွေတော့စော့ကြသေးတာဒါအပြင်းကြီးပဲစိတ်ထွက်ပေါ့စိတ်တော့ဘလို့စော့မှာတော့ပရိသတ်ကမျက်စိရှုပ်သွားမှာပေါ့ကျေးဇူးညကဗျာတဲ့အတိုင်းကလေးတွေလည်းအမှတ်တရပါဟဲ့နောက်ကဟိုခေါင်းဆောင်ခေါင်းဆောင်ခေါင်းဆောင်ဟိုဟိုကျေးဇူးညလေးမထွေးမထွေးစိတ်စိတ်စိတ်သူไอ้ไส้ไส้ตัวมาถุยเลยมาถุยเลยงาชุยซุนญูยีหอบีถุยเอถุยถุยกะซานี่กะซานี่อ่แมดเดียวมาเลยๆๆๆๆอ่าลาบ้าบ้ามาบ่โหว่าหมดเนาะไส้หนอดูเลยติ๊ดตาเลยจู้ตัวออกมั้ยจี้บ่ฮะดาซ่อมาเตยยาเลยเนาะชุยซุนญูไอ้ซ่อกว่าจูโลมาถุยเลวชุยซุนญูยีอ่ะพันเลยพันเลยเฟ้เฟ้เมียชุยซุนญูบ่เฮ้ยกะลุซ้ํากว่าแกเนาะကြည့်ရွှေစင်ညိုဟူးအာအာရွှေစင်ညိုအာလို့ဩသလားဘာဖြစ်ဖြစ်ကွာအဆွေဆွေညိုငှက်ဆိုပြီးတာပဲရွှေစင်ညိုဘာကူလုံးလုံးဝဲပါလေမထွေးလုံးလုံးဝဲပါလေမထွေးမပါတို့ကြီးတာအဲ့တို့ကြီးလေယူမယ်ကဗျာမဆုံးသေးဘူးဟာမထွေးပါတဲ့ပါပါတဲ့ကနောက်ပါထားကဗျာသူကမထွေးရမပါဘူးတဲ့မင်းတို့တက်ညာရွှေစင်ညိုကအယုံလွယ်ဟာအယုံလွယ်တဲ့ဆူညုံနဲ့လာတွေ့နေတာပါတယ်ပါတယ်နောက်ပါပါတယ်လားပါတယ်ပါပါတယ်လားနောက်ကထားမထွေးတာခါလာရေချောင်းငယ်ရင်နဲ့ဈေးပါမေချောင်းငယ်ရင်တွေမခန့်ငယ်ရင်နဲ့ဈေးပါမေညင်ငယ်ရင်တွေမခန့်ပင်လည်းရင်နဲ့ဈေးပါမေပင်လည်းရင်တွေမခန့်ဩကန်နဲ့ရင်နဲ့ဈေးပါမေဩကန်နဲ့ရင်တွေမခန့်အိမ်သားလေးရရင်နဲ့ဈေးပါမယ်။အိမ်သားရရင်ဈေးမခန့်။မရှိဘူးကမထွေးအမိဖန့။ဟဲ့မိမိ။ဟာဘာဘူးရော။မားနေတယ်လွတ်လိုက်အောင်။ဟေးဟေးလွတ်လိုက်အောင်လို့။ဟာလွတ်ဖို့လွတ်ဖို့။ဟေးမထွေးရနောက်မှာ။မထွေးဖမ်းအောင်လေကွာခမားပဲစဉ်းစားကြည့်မထွေးအပါကြီးကခါပါတယ်ဆိုမှလည်းဘယ်ကြီးနဲ့စေးစေးကိုမရဘူးတဲ့ခါတယ်ခိုင်းဒီခါနေတယ်ပါကြီးခမားစားမလားခိုင်းဒါကြီးရမှာပူလွင်းကြီးဟာတက်တက်ကိုဗျာကဗျာဖြက်စီးပြတာလုံးပုံမင်းတော်ကွာကဲမင်းလဲကွာမို့မင်းတို့ဆော့ကျင်တာဆော့ရတယ်တင်းတော်လဲဒါလေးကိုပြိတက်စုံလုံးလေးမှာအခုကကျွန်တော်တို့ရုပ်ရှင်မင်းသမီးတွေဆိုသွားတာကဲဒါပြီးရင်တော့ပြိတက်ကြကြနေတို့ညီမတွေကြကြနေခေတ္တချေးလေးတွေလာအောင်မယ်အခုတော့ကိုဝါမွေးရွှေစွညွှေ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 တပိုက်တဲ့ဆိုင်းလို့ပြန်ပြီးကျင်းဝါးကြိုင်ပေးဟာပဲနော်ရတယ်လေHey, hey,
ောင်းပါပဲလေကွာမြန်မာမမဟုတ်ရမင်းတို့အရွယ်ကြီးတွေကြည့်ဦးကလေးကလားမဆော့နဲ့လေဘာလို့ဘာလို့ကလေးကွာဟူးအေးတယ်ဟာအဲ့တော့ကျမ်းမာရေးကျမ်းမာရေးကိုခံကောင်းအောင်လို့အနွေးတက်ရအောင်လို့ဆော့မယ်အကြိုက်ကြီးမဆော့နဲ့အချိန်မရဘူးလို့မြန်မာဘာဆော့မှာဟာဘူစီပေါင်းလေးပြစ်ပြီးဖောက်တိုင်းဆော့မယ်ဘူစီပေါင်းပြစ်ဖောက်မှာ TV ထဲမှာမြင်မှုတဲ့ဘူစီပေါင်းဖောက်တိုင်းအေးဟုတ်တယ်ဆော့မယ်ပါလို့လားဘူစီပေါင်းပါတယ်ရပြပါတော့အဲ့ဒါဆိုရင်ငါရေဖောက်မှာအကျန်စီရကောင်းတယ်တခါတည်းရှိပြီးသားပြအနောက်မှာရဒါမိခရက်ကန်ချောင်းငါရင်သူ့ကိုပြစ်ပြလိုက်မယ်လေငါရေဖောက်မှာဟုတ်တယ်တချက်တည်းပေါ့။အော်ပူစီပေါ့ကိုပြစ်ဖောက်ကြည့်။ဘသူနိုင်မနှုတ်လှုပ်ဆောင်ကွာ။လှုပ်ဆောင်။ဓာပြလို့ရ။အေးရ။အေး။ဒီကဖောက်တယ်ပြာ။ဟေးမင်းမင်းလည်းငါလည်းဖောက်ကြည့်အောင်။ငါပြစ်မယ်ဒီလိုကစားနေရဆိုးတော့မဆိုးဟာ။ရ။ဟာ။ဟေး။ဟေးဘာလို့ငါလည်းလေကွာရ။ငါကြတော့မုန်းတဲ့။မင်းလေငါလည်းတို့တော့ကြည့်မယ်။ဟာ။ဘယ်သူညစ်ပတ်ထဲတာတော့ဆော့တာရိုးရိုးတန်းတန်းဆော့လေမညစ်ပတ်ကြည်လေမညစ်ပတ်နဲ့ရအဲ့ဒါဆိုရင်ဟိုးသားပြန်ဆောင်မရဘယ်ဆော့မှာတော့ပိုက်ထဲကိုရေထက်ပြီးမှုန့်ကြည့်စကားမယ်အာရမဲအဲ့ဒါကြတော့မလုံးနဲ့တော့ငါတို့ကအမောက်မတန်ဘူးအဲ့ရငါအမောက်တန်တယ်ရဝန်ခံနေဗျာသာမရအဲ့ဒါဆိုရင်ငါတိုင်လူကြီးလုံမယ်မင်းတို့တော့ပြိုင်မှုန့်ဆောင်ကွာအထဲမှာရေးပါတယ်တော့ဆောင်ကွာကဲဒီယိုဟောပြိုင်မှုန့်ပါမောင်ပါလေတကယ်လို့မင်းအမုတ်တယ်ငါပါစက်တဲ့ရေးလေးဝမှာဝင်ပါမင်းအမုတ်ရော့ပါမင်းပါစက်တဲ့ရေးဝမှာဟုတ်တယ်အဲ့တော့နိုင်အောင်တော့မှုတ်ကြည့်ရမှာအာရေးမယ်တင်းနဲ့သုံးရေးမယ်တင်းနေတော့ဘာမုံမင်းတတညစ်ပတ်နေတာအိုက်ပါဦးမရအောင်ဆိုမှကိုငါလာပြီးမှုတ်ခိုင်းအဲ့ဒါပါမင်းတို့ကလေအင်ကြီးတွေကိုချွဲကုန်ပြီကလေးမှကြည့်အောင်ရေးတော့တော့ငါကလို့ဟမ်ရေတောက်တော့မယ်လောက်အေးတော့ကိုရေတောက်မင်းတို့လည်းဆိုရတာမောလောက်ပြီးကွာကလေးသူ့လည်းအော်မသူ့ကိုသူမြင်ပါကောင်းလိုက်တဲ့အာတောင်ဟာဘယ်နဲ့အာတောင်လုံးဟာအာရှအာရှပါဗျာအာတောင်နဲ့ကြာကြဘူးကွာသူ့ကိုသူမြင်ရေတန်းတောက်နေတယ်ဆိုပြီးအထင်းကြီးငါလည်းတောက်မှာအော်မမင်းကဘာရေတန်းမင်းကဘာတောက်တော့အာရှပါဝါရေတန်းကိုကြီးနဲ့ကြွားနေကြတာမင်းတို့မှရေတန်းတောက်နိုင်လည်းများမှန်နေလားဘာဖြစ်လို့ဝမ်းမောကွာရေတန်းတောက်နိုင်တယ်အော်မတောက်နိုင်ရင်တောက်ပါအခုနယူအသင်းထွက်တဲ့ရေတန်းမှာတောက်လောက်ပါလောက်ပါကြည့်ကြစီရပေါ့ရေတန်းလေးတောက်နိုင်တာများလာပြီးတော့လူကြတဲ့ဟုံးမတ်လို့မင်းတို့ထပ်ပို့တယ်တောက်ဟိုင်းမမြင်လားဂိုင်းလေးတောင်ပါသေးတယ်ဟောဝမ်းမောဟာတော့အဲ့ပေးကွက်ကြီးဟာရယူလဲမယူမှုပြတေးကွက်နဲ့ကိုင်းတောက်နေတာပဲဖုံးဖုံးပေါက်တဲ့တေးကွက်ရှင်ရှင်စင်ယူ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 လာလာလာဝဲဝဲလေဝဲလေဝဲမတွေ့လို့ယူဝဲပါလေဝဲပါလေဝဲပါလေမတွေ့မလားတို့ကြီးလားမတွေ့မလားတို့ကြီးလားဘာဘာရတာတော့ကတော့မတွေ့တော့ကလာလေတော့မတွေ့တော့ကလာလေတော့ချောင်းကြီးနဲ့စီပါမယ်ချောင်းကြီးနဲ့စီပါမယ်ကစားနေရတော့နည်းနည်းတော့ရှားတော့ရှားပါဟုတ်ပြီဒါကိုပြန်ပြီးတော့အစ်စ်ပြန်ပြီးတော့ဖြည့်အောင်မွမ်းမှန်တာဘာဖြစ်တော့အဲ့တော့ခါကြတော့ကျွန်တော်တို့ယခုခေတ်မှာကြတော့ကစားနေတွေပြောင်းပြီးတော့ညံစမ်းဗဟေလိတွေတအားခေစားတယ်ဟဲ့လေအဲ350ဗဟေလိနန်းတော်တို့အဲဒါမျိုးလေးတွေဟောအိမ်ဆောင်စုအဲမိသားစုပြိုင်ပွဲတွေအေးဟိုမင်းကဘာလုပ်မှာလဲကျွန်တော်လည်းနည်းနည်းပြိုင်ပွဲလေးလော်ညံစမ်းပြိုင်ပွဲလေးဘယ်လိုလုပ်မှာလဲအဲ့တော့အိုက်ပါဟေးမင်းကြိုက်တဲ့အစားအစာတစ်ခုယူခဲ့ကွာငါပြောသေးဖြစ်ဖြစ်ဘာဖြစ်ဖြစ်ကွာဟုတ်ပြီမင်းယူခဲ့တဲ့အစားအစာကိုငါတထိုင်နဲ့ကုန်စားဟုတ်ပြီမကုန်လို့ရှိရင်ငါအမပေးမှာကွာတကယ်လားမင်းပြောပြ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 စမ်းမှာဗါတယ်သူယူလာတဲ့အစားအစာကိုကျုပ်ကတထိုင်နဲ့စားမယ်လို့မကုန်လို့ရှိရင်ငါအမပေးမယ်လို့မင်းအမနေတော့တော့မလောင်းနေလေကွာလောင်းရဲလာပြောဟာကိုကိုယုံလို့ပြိုင်မှာပေါ့ဟာလောင်းရဲတယ်ဟာဒါဆိုငါတော့ယူလာယူတော့ကွာကဲလို့
လီတာကြီးတယ်ငါပြောသည်တပြီဘယ်လိုလုပ်ထိုင်တာလဲကိုမလေအဲ့မှာငါပြောသည်ပါလာပြီယော့မင်းကုံအောင်စားမကုံရင်မင်းမပိမ့်မယ်နော်ယော့ကုံစားယော့စားယော့စားစားစားမှာကိုတကားနဲ့ကိုတီးအောင်လာလုပ်ပေးရအောင်အမိန်မရတော့မေးဟေးအမိန်မရတိတ်ပြောမနေနဲ့ဟိုကစားပတိကိုစားစားရဟောဟောရတယ်ယော့တလုံးကတော့ကိုမီးရယော့ဟာကောင်စားနော်ကောင်စားအခုမှမတလုံးကွဲပဲရှိသေးတယ်ဘေဘွားငတ်နေတော့မပြောမထွေးရဘူးလေမထွေးနဲ့လေရကောလာမကောလာပြောဘာရလဲမကောမိမမိမရတော့မယ်ငေါငေါငေါမကောတော့ဘူးတဲ့အဲ့ပါမင်းနိုင်เออเอาดูวะโมไปแล้วมะกวนเมมาไปมาซุย่อเมมาไปไปมั้ยลิไปพอเมมาไปเด้มาโมโมยมาลาบองขนาดย่อมองลิงะเปียวดิมะกวนเนาะยูบาไอ้ยองกะจะกะลีดิวีลุแลยาเด้ลันคินเนี่ยตัวดิแลกู้ตัวพี่ไปลุยาเด้เนี่ยวะโมฮัลโหลเมมามะกวนเมมาไปมาซุเอ้ลิมะกวนลุงะมาไปไล่ตาเว้ยลิအမေမပဲလေရောက်အေးလေငါလည်းငါမကုန်းလို့ငါအမပေးလိုက်တာလေဩငါကွာအားရပါကွာဟာတခွညင်းနေညင်းနေများသွားတယ်ကြည့်ပါတခွကြောက်ပြောတယ်လားမကုန်းငါအမပေးမယ်လို့ပြောနေတဲ့ဥစ္စာလေအားသွေးဝမ်းမွေရမင်းငါပြောမယ်မင်းဒီဆိုင်တစ်ပတ်ပြည့်အောင်လုပ်လိုက်မင်းတက်ရင်ရေနိုးလည်းယူလာခဲ့ငါတစ်ပတ်ပြည့်အောင်ဘာလုပ်အောင်မင်းတစ်ပတ်ပြည့်ရနေငါရေနိုးဦးရရရေကိုအောင်တောက်ပြမယ်ဟေးတစ်ပတ်ပြည့်အောင်ဘာလုပ်အောင်မလို့ငါပြည့်ရမှာလေဆိုင်အောင်ပတ်ပြည့်ရမှာလေဟာဆိုင်အောင်ပတ်ပြည့်ဒီဆိုင်မလေးတစ်ပတ်ပြည့်တာနဲ့မင်းရေနွေးခရရတဲ့ရေကောင်တော့တိုက်တဲ့ရေနိုးခရအောင်ယူလာခဲ့ရတဲ့ကြလားအဲ့နဲ့သူပဲကိုအောင်တော့ဟာမင်းပြည့်အဲ့တော့ဆိုင်ဝဲတစ်ပတ်ပြည့်အောင်ပြည့်မယ်နော်ပြည့်ကိုအောင်တော့ဒါလေးကတော့အစ်စစ်ပြည့်လို့ရပါလားမလေးပြေးပါဟာအေးစေwater ဟိဝါဒရကြကြဘူးဟောဦးနေတဲ့ရေကညာရကောင်းမယ်ဆိုအဲ့လေအများကြီးကြံနေတယ်မင်းတပတ်ပြည်သွားရင်ပြည်သွားပြီလေမင်းမြင်နိုင်ဘူးလားငါပြောတာခုနှစ်ရက်တပတ်ပြောတာလေမင်းပတ်တာကတစ်ရက်တောင်မပြည်သေးဘူးရခုနှစ်ရက်ပြည်ငါလည်းကုန်ပါလေကောင်မရလေအိုက်ပါအဲ့ဒါကြတော့အတူတူပဲမင်းကအဲ့လိုလားတော်တော်ပညာရှိတယ်ပေါ့ရှိတာပေါ့ဟာအဲ့ဒါဆိုမင်းကငါပညာထပ်ဆန်းပါမယ်အဲ့ဒါပါတော့မင်းကငါမေခုံ၅ခုမင်းမယ်ဟုတ်ပြီအဲ့မေခုံ၅ခုကိုမင်းမှောင်းကိုဖြေရမှာမှားရင်မင်းက9,000ပေးမယ်သိကြတယ်နော်ရမှန်မင်းငါ့မေခုံကမှားနေပြီဘာတော့မှောင်းဖြေနိုင်မှပေးရမှာမင်းမှောင်းဖြေတာတော့လူတိုင်းဖြေနိုင်တာပေါ့ဟာအားရတယ်ကျွန်တော်ကမှောင်းကိုဖြေခိုင်းမှာမှောင်းဖြေတာတိုင်းလုတ်ပြီတိုင်းလုတ်ပြီရော့ဒီကောင်တော့တက်တက် 9,000 ပေးချင်ပြီထင်တယ်ရော့အခုတက်တက်လက်ဖိတ်ဖို့ဆိုပေးလိုက်ယေရှုတင်လေဦးမယ်အားရတယ်စမင်းမယ်မင်းဘယ်မှာနေတာတော့ငါနှက်ပြီမှာနေတာကွာဟာမှားသွားပြီဟေ့အေးမင်းနာမည်ဘယ်သူလို့ငါနာမည်အောင်ရဲလေးလေးကွာမှားပြန်ပြီဟေ့မင်းအသက်ဘယ်လောက်တော့ငါအသက်60ဟာမှားပြန်ပြီဟေ့မင်းသဖြင့်ဘာရောက်တော့မွာကဲငါသဖြင့်အစိမ်းရောက်ွားကဲဟာမှားပြန်ပြီဟေ့ဒါနဲ့အိုက်ပါဟေးငါမေးတာဘယ်နှခုရှိပြီမင်းငါ့ကိုမေးတာ4ခုရှိသွားပြီမှန်သွားပါပြီဗျာရော့နော်မှန်သွားပါပြီ4ခုရှိပါပြီမှန်ပါတယ်ဗျာနော်မင်းတို့ကလျှောက်သလုံးကောင်ကနှိမ့်ဆက်တာလေ။သွားတော့လုံးသွားတော့အဟုတ်မဲ့လို့ကြည်နေတာမင်းတို့ကကစားနေတယ်နဲ့ဟိုလိုကစား။သွားတော့ဘယ်ဘယ်ဟေလိကောင်။ဘာမှမအိပ်ဘူးနဲ့သွား။ဒါပြင်ကိုယ့်အကူခေတ္တချင်းဆိုမယ်။စင်းနေကြတာငါဆိုမှ။ဟာ။
kain alo adwa chano ko dai so alo me mi le khana la pai pe wa la